ဒီနေ့ဆရာတို့လေ့လာရမယ့်စကားလုံးလေးကတော့ had better လေးပဲဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်လေးကတော့ should do something တစုံတစ်ခုကိုလုပ်တင်တာ order မလို့ရှိရင် ought to do something တစုံတစ်ခုကိုလုပ်တင်တာပါပဲပေါ့နော်ဒါဆိုရင်ဆရာတို့က example ဝါကျလေးနဲ့စကြရအောင်အဲ့တော့ you to better tell him what happened အဲ့တော့ what happened ဖြစ်ပျက်ခဲ့တဲ့ဟာသို့မဟုတ်ဖြစ်ပျက်ခဲ့တဲ့အရာကို you to better tell him မင်းသူ့ကိုပြောတင်တယ်ပေါ့နော်အဲ့တော့ what happened ဒီဖြစ်ပျက်ခဲ့တဲ့ဟာဘာဖြစ်ခဲ့တယ်လဲဆိုတာ what ကဘယ်အရာကိုမှ refer မလုပ်လို့ noun ကလို့ပဲဖြစ်ပါတယ်ပေါ့နော်ဒါအောင်မှသူ့ကိုမှ negative form ပေါ့နော်အငင်းပုံစံလေးနဲ့ဆရာတို့ကရေးမယ်ဆိုလို့ရှိရင်เนาะ better ရဲ့နောက်က not လေးထည့်ပေးလိုက်ရုံပါပဲပေါ့အဲ့တော့ you to better not tell him what happened ဖြစ်ပျက်ခဲ့တဲ့ဟာသို့မဟုတ်ဖြစ်ပျက်ခဲ့တဲ့အရာကိုမင်းသူ့ကိုမပြောပြသင့်ဘူးအဲ့တော့အင်္ဂလိပ်စာမှာဒါတွေကအရန်ကိုပဲအသုံးများပါတယ်ပေါ့နော်ကဲရကြလိမ့်မယ်လို့မျှော်လင့်ပါတယ်နောက်ထပ် example ဝါကြလေးတစ်ကြောင်းကတော့ I think you to better ask him first I think you to better ask him first မင်းသူ့ကိုပထမဦးဆုံးမေးသင့်တယ်လို့ငါထင်တယ်အဲ့တော့ I think နဲ့ you နဲ့ကြားထဲမှာ that ဆိုတဲ့ relative pronoun conjunction ကိုဖျောက်ထားပါတယ်ပေါ့နော်ဒါအမြင့်စားအနေနဲ့ရေးထားပါတယ် noun ကလို့ပဲဖြစ်ပါတယ်ကဲဒီနေ့ had better ဆိုတဲ့စကားလုံးလေးရဲ့အသုံးပြုပုံနဲ့အင်္ဂလိပ် composition ထဲမှာပါတဲ့ that ဆိုတဲ့ noun ကလို့တွေ what ဆိုတဲ့ noun ကလို့တွေရဲ့အသုံးပြုပုံတွေကိုရကြလိမ့်မယ်လို့ညွှန်လင့်ပါတယ်အဲ့တော့ဒီနေ့ဒီသင်ခန်းစာလေးကိုကြိုက်နှစ်သက်တယ်ဆိုရင်ကိုယ့်ရဲ့မိတ်ဆွေတွေတငယ်ချင်းတွေလေ့လာလို့ရအောင်ကြည့်လို့ရအောင်ဆရာတို့ရဲ့ page လေးကို like and share လေးလုပ်ပေးပြီးတော့ဆရာတို့ရဲ့ YouTube channel လေးကိုလည်း subscribe လေးလုပ်ပေးထားခဲ့ကြပါဦးနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်